မင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာဒီကိုယ့်ရဲ့လုပ်ငန်းရဲ့စင်းစရာ file လေးထဲမှာဖြည့်သွင်းထားတဲ့ဒီ formula တွေကိုအခြားသူတွေမမြင်ရအောင်ဖျောက်ထားလို့ရတဲ့နည်းလမ်းလေးဝင်ပြပေးသွားပါမယ်အဲ့တော့ပုံမှန်ကျွန်တော်တို့ဒီ shift ကို protect လုပ်တာတော့အားလုံးသိပြီးသားဖြစ်မယ်လို့တော့ထင်တယ်ပုံမှန် protect လုပ်တယ်ဆိုတာဒါလေးကိုပြင်လို့မရအောင်ကာကွယ်ထားတာပါအဲ့တော့ဘယ်လိုလဲဆိုရင်သူ့ကို right click နဲ့ဒီ shift ပေါ့နော် shift ပေါ် right click နဲ့protect ရှိဆိုတာလေးနှိပ်လိုက် password လေးပေး1111နမူနာလေးပေးလိုက်တယ်ဒါဆို protect ဖြစ်သွားတယ်ဒါပေမဲ့ formula တွေမြင်နေရတယ်တွားပြီးတော့ဖြတ်လို့တော့မရဘူးပြင်လို့တော့မရဘူးဒါပေမဲ့သူ့ထဲမှာထည့်သွင်းထားတဲ့ formula တွေမြင်နေရတယ်တကယ်လို့ကျွန်တော်တို့ formula မမြင်ချင်ဘူးဆိုရင်ဒါပြန်ဖြုတ်လိုက်မယ်နော် unprotect ပြန်လုပ်လိုက်မယ်ပြီးတော့ရင်ဒါတွေအကုန်လုံး control တွေဆက်လက်ပေးလိုက်ပါပြီးတော့ရင် number format လေးတွေကိုသွားပြီးတော့ရင်နောက်ဆုံးမှရှိတဲ့ protection ဆိုတဲ့နေရာမှာ hidden ဆိုတဲ့နေရာမှာအမှန်ချစ်ခဲ့ပေးပါမယ်เนาะဒါဆိုရင် lock လည်းဖြစ်တယ် hidden လည်းဖြစ်တယ်ပြီးတော့ရင် okay လို့ပေးလိုက်မယ်ဒါဆိုရင်ဒီဟာလေးလုပ်ပြီးသွားပြီဆိုတာ ਨੇ ပြန်ပြီးတော့protect လုပ်ပါမယ် protect shift ဆိုတဲ့ထဲကိုသွားမယ် password လေးရိုက်တယ် password လေးရိုက်ထည့်လိုက်ဒါဆိုရင်ဒီမှာရှိတဲ့ formula တွေက lock လည်းဖြစ်သွားတယ် formula မဟုတ်ဘူးเนาะ data တွေအကုန်လုံးလည်း lock ဖြစ်သွားတယ်ဘာမှရေးလို့မရဘူးပြင်လို့မရဘူးပြီးတော့ရေးထားတဲ့ formula တွေလည်းမမြင်ရပါဘူး okay ဒီနီလန်အတိုင်းလက်ရှိကို shift ထဲမှာရှိတဲ့ formula တွေအကုန်လုံး hide လုပ်ထားလို့ရတယ်ဒါမှမဟုတ်ဘူးဆိုရင်ကိုလိုချင်တဲ့တီးတန့်နေရာလေးတွေနဲ့တီးတန့်ပြန်ဖြောက်လို့ရပါတယ်အဲ့တော့ကျွန်တော်ပုံမှန်တိုင်းပြန်ပြောင်းလုပ်လိုက်မယ်သူ right click နဲ့ unprotectပြန်လုပ်လိုက်မယ် control A အကုန်လုံးကို select လေးပေးလိုက်မယ်ပြီးတော့ရင် number format ဒီကကြရင်ကျွန်တော်တို့ဒီနေရာလေးကိုပဲဒီမှာရေးထားတဲ့ formula လေးပေါ့နော်ဒီမှာရေးထားတဲ့ formula လေးကိုပဲ hide လုပ်မယ်ကျန်တဲ့နေရာလေးတွေကိုဟိုဒီပြထားမယ်ပေါ့နော်ဒါဆိုရင်ဘယ်လိုလုပ်လို့ရလဲဆိုရင်ဒါတွေအကုန်လုံးကို select လေးပေးနော်အကုန်လုံးကို control ရေးပေးလိုက်မယ်ပြီးတော့ရင် number format ထဲကိုသွားမယ်ပြီးတော့ရင် protection ထဲကိုပြန်သွားဒီ lock ဒီ hidden တွေဒါတွေအကုန်လုံးကိုပြန်ပြီးတော့ဖျောက်ခဲ့လိုက်ပါမယ် okay ပေးလိုက်မယ်နော်ပြီးတော့ရင်ကျွန်တော်တို့ဖျောက်ချင်တဲ့နေရာလေးကိုပဲ select ပေးလိုက်တယ်ဒီနေရာလေးကိုပဲ select ပေးတယ် number format တွေကိုပြန်ဝင်ပြီးတော့ရင် protection တွေကိုသွားသူ့ကို lock လုပ်မယ် hidden လုပ်မယ်ဒီနေရာလေးပဲ select ပေးခဲ့ရနော်ကျန်တဲ့နေရာတွေအကုန်လုံးကိုဖြုတ်ခဲ့တယ်ဒါဆိုရင် lock လုပ်မယ်တကယ်လို့ hidden ပဲလုပ်တာဖျောက်ပဲဖျောက်ထားခြင်းနဲ့ဆိုဒါလေးထားလို့ရတယ် lock မလုပ်ဘူးနော်ဒါဆိုကျွန်တော်နှစ်ခုလုံးတော့တုံးလိုက်မယ်ပြီးတော့ရင် okay လို့ပေးလိုက်မယ်ဒါဆိုအခုချိန်မှာတော့ဘာမှထူးခြားမှုမရှိသေးဘူးဘယ်ချိန်မှထူးခြားမလဲဆိုရင်ဒီ shift လေးပေါ် right click နဲ့ protect shift ဆိုတဲ့ထဲမှာသွားမယ် password လေးပေးလိုက် password ကကြိုက်တာပေးလို့ရတယ်ဒါဆိုရင်တော့ဒီနေရာလေးမှာ formula လည်းမမြင်ရတော့ဘူးပြီးတော့ရင် lock လေးဖြစ်သွားပြီကျွန်တော်ဒီမှာ data တော့ပြင်လို့ရတယ်100ပြင်လို့ရတယ်50ပြင်လို့ရတယ်ဒီမှာ formula လေးပြောင်းသွားတယ်ဒါပေမဲ့ဘာ formula ရေးထားလဲဆိုတာမမြင်ရတော့ဘူးဘာ formula ရေးထားလဲမမြင်ရတော့ဘူးဖြတ်လို့လည်းမရဘူးပြင်လို့လည်းမရဘူးဒါပေမဲ့တခြားဆဲကွက်လေးတွေမှာဆိုရင်တော့သူတို့မှာရေးထားတဲ့ formula လေးတွေမြင်ရပါတယ်သူတို့မှာရေးထားတဲ့ formula လေးမြင်ရပါတယ်အဲ့တော့တကယ်လို့ကိုယ့်ရဲ့လုပ်ငန်းမှာရှိတဲ့စင်စရာ file လေးတွေကိုသူများတွေကိုပေးပြီးတော့မပြင်စေချင်ဘူးတို့မဟုတ်မဖြတ်စေချင်ဘူးဒါတွေမဟုတ်သေးဘူးသူတို့မပြစေချင်ဘူးဆိုရင်ဒီနည်းလမ်းလေးတိုင်းသုံးကြည့်လို့ရပါတယ်အဲ့တော့ဒါလေးစမ်းကြည့်လို့ရပါတယ်အဆင်ပြေလောက်မလို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ